跟你的沙派沙带有点偷懒不明的那表表啊好给我沙呀一个我的沙带他们就不是在说你的沙派路表了沙呀派是不是也能有一点的不得比较啊这个就能啊他就能对应的比较也没有特定压了啊的沙派大概也是的我啊表表接对比较就能有的一切来的素有嘛他就能变变变为了不能不然毛中我的ဒီစပါပါเนาะစပါဆိုတော့ဒီစစ်ကောင်စီအတွက်ကတော့အတပထမဆုံးသူ့ရဲ့အလုပ်ကတော့သတင်းထောက်လန်းတယ်သတင်းထောက်လန်းရင်းနဲ့စစ်ကြောရေးသူရရှိတဲ့သတင်းတွေကိုယူမယ်ပြီးလို့ရှိရင်ပြီးလို့ရှိရင်ဖမ်းမယ်စီးမယ်ပေါ့เนาะပြီးရင်စစ်ကြောရေးလုပ်မယ်နိုင်ထုတ်မယ်ပေါ့เนาะဒါတွေကိုသူတို့အဓိကလုပ်တယ်ပေါ့အဓိကလုပ်တော့ကျွန်တော်တက်ထဲတက်တည်တယ်မဲ့တက်ထဲစဝင်တဲ့အချိန်မှာလဲကျွန်တော်သိတယ်ဗျာစပါကောင်ကြီးဘယ်လောက်ထိအနေရရလဲပေါ့เนาะကျွန်တော်အချိန်ကစဝင်နေတာသိကြတယ်လीအဲ့လို့ဆိုတော့အဲ့ဒီမှာစဖအရာကြီးကဘယ်လိုပြောလဲဆိုတော့ကျွန်တော်ဒီနိုင်ငံတစ်နိုင်ငံမှာပေါ့နော်ဒီစုံစမ်းထောက်လှမ်းရေးစုံစမ်းထောက်လှမ်းရေးကဘယ်လောက်ထိအရေးပါလဲဆိုရင်သူကနိုင်ငံတစ်နိုင်ငံရဲ့လုံခြုံရေးတိကျလုံခြုံရေးအနည်းချက်ကကြတော့သူကနိုင်ငံတစ်နိုင်ငံမျက်လုံးပေါ့နော်သူမျက်လုံးလည်းဟုတ်တယ်သူကလုံခြုံရေးလည်းဟုတ်တယ်ဘာလို့လဲဆိုတော့တစ်ဖက်နိုင်ငံရဲ့ဒါနိုင်ငံနဲ့ရှင်ပြောပေါ့နော်တစ်ဖက်နိုင်ငံရဲ့သတင်းအချက်လက်တွေကိုကကြိုသိထားမှာကိုကဥအောင်ဥအောင်လုပ်လို့ရပါတော့အခုဒီဟာတော့လက်ရှိစစ်ကောင်စီလက်အောက်ခံစာဖဆိုတာတော့ဒါကတော့သူတို့စစ်ဘုချုပ်တွေအတွက်ပဲဒါအဓိကလုပ်နေတာပေါ့နော်အဲ့တော့ဆိုတော့စာဖတက်တွေဘယ်လိုရှိလဲအခုကသူတို့ရဲ့ခေါင်းငံရတော့အာလုံတည်တယ်ဒုတိယဘုချုပ်ကြီးရဲဝင်းဦးပေါ့နော်ရဲဝင်းဦးဆိုပြီးတည်ထားတယ်ပြီးတော့စာဖတက်တွေအဓိကဘယ်မှာထိုင်လဲရန်ကုန်နေပြည်တော်တခြားဒီမြန်မာပြည်အထက်ပိုင်းမှာလည်းရှိတယ်ပေါ့နော်အဲရန်ကုန်မှာဆိုလို့ရှိရင်ဒါစစ်ဖက်လေးကြီးကလုံခြုံရေးဟိုဟာတင်တန်းကြောင်းတင်တန်းကြောင်းအမှတ်1ပေါ့နော်အမှတ်1စစ်ဖက်ရဲ့လုံခြုံရေးတင်တန်းကြောင်းသူကဘယ်မှာရှိလဲဆိုရေးကြီးအိုင်မှာရှိတယ်ပြီးလို့ရှိရင်အခု1စစ်ဖက်ရဲ့လုံခြုံရေးတက်ရဲ့အခု1အခု1ကကြတော့မယံကုန်9မိုင်ခွဲအဲ့ဒီမှာရှိတယ်ပြီးတော့နောက်တစ်ခါကြတော့အခု2အခု1ကကြတော့ကျွန်တော်ပြောလဲအောင်မင်္ဂလာကားဝင်းနဲ့မြင်းနေချင်းဆိုင်ကအဲ့ဒီမှာရှိတယ်အဲ့ဒီမှာလေးစားဖာလည်းရှိတယ်လို့ပြောရပေါ့နော်နောက်ပြီးတော့ဒီရေးစားဖာရေးစားဖာကြတော့တန်လင်းမှာအဓိကရှိရဲတချို့အလုံးမှာရှိရလို့လည်းသိရပါဘောနော်သူတို့တွေရဲ့အဓိကလုပ်ငန်းဆောင်တာဘာလဲဆိုတော့အကွသတင်းပြောရှိမှပြောရတဲ့အတိုင်းသတင်းရယူတာသတင်းရယူပြီးတော့ဒီဘယ်ဒီလူတွေကဘာတွေလုပ်လဲဆိုတော့အဓိကဘာထောက်လန်းလဲဆိုတော့စီးပွားရေးလူမှုရေးဘာသာရေးလူမျိုးရေးအထွေထွေအကုန်ထောက်လန်းတယ်နေပဲဘောင်းလုံးကဏ္ဍဘောင်းလုံးမှာသူတို့ကိုဖြန့်ထားတယ်သူတို့အကုန်ထောက်လန်းတယ်သူတို့တွေကိုအဓိကချုပ်ကင်ထားတာရဲဝင်းဦးရဲ့အောက်မှာဘူဂျုံနှစ်ယောက်အဓိကကင်တယ်ပေါ့နော်မြန်မာပြည်အထက်ပိုင်းနဲ့မြန်မာပြည်အောက်ပိုင်းမြန်မာပြည်အောက်ပိုင်းမှာဘူဂျုံတယောက်ရှိမယ်မြန်မာပြည်အထက်ပိုင်းမှာဘူဂျုံတယောက်ရှိမယ်သူတို့နှစ်ယောက်ကအဓိကကင်တယ်ပေါ့နော်သူတို့အဓိကကင်ပြီးတော့သူတို့ကထောက်လန်းရရှိတဲ့သတင်းတွေကိုကျွန်တော်တာမန်အရှင်နေရှိတယ်အရေးပေါ်အရှင်နေရှိတယ်အရေးပေါ်အရှင်နေဆိုလို့ရှိရင်တော့ဥပမာအကူကစာရခဆိုရင်စာခဌာနချုပ်ကိုအကူကစာခဆိုလို့ရှိရင်အကူကိုကျွန်တော်ကအရေးပေါ်ရှင်းရှင်းသတင်းပို့ရမယ်ဟိုတာမန်အရှင်နေဆိုအကူတာမန်အရှင်နေဆိုလို့ရှိရင်ည9နာရီကိုနိုင်ဆိုလို့ရှိရင်စီးပွားရေးလူမှုရေးဘာထူးလဲဆိုတော့သူတို့သတင်းပို့ကြတယ်။အဒီဘဲတွေကဒီလူတွေကပေါ့နော်။ဒီလူတွေကဘာလို့အဓိကထားလဲဆိုတော့ဒီအထက်ကဒါဆာဗာတက်ကအရာရှိကပြောဝင်ရဆိုရင်သူတို့အဓိကထားတာဒနာရှင်။နိုင်ငံရေးသမား။နိုင်ငံရေးသမားကတဲ့အာဏာနဲ့လက်နက်ရှိတယ်တဲ့။ဒနာရှင်ကငွေချင်းရှိတယ်တဲ့။သူတို့နှစ်ခုပေါင်းသွားမှာအရန်ကြောက်တာ။အဲ့တော့စီးပွားရေးနဲ့နိုင်ငံရေးကိုသူတို့အရန်လိုက်တယ်။သူတို့နှစ်ခုပေါင်းသွားရင်စစ်ကောင်စီကသူ့တော်လှန်မယ်လို့ပို့ပြီးတော့ပေါ့နော်။သူစီကိုအကျိုးတော်တော်လေးကိုတက်ရောက်နိုင်တယ်လို့သူရည်မှန်းထားဖို့ရတယ်။ဘာလို့ဆိုတော့ဟိုကဓနာရှင်ပတ်စံရှိရယ်ဘယ်။ပြီးရင်ဒါနိုင်ငံရေးသမားဆိုတာကသူ့အတူအနည်းဆုံးတော့နိုင်ငံရေးအချိန်ဝါရှိရယ်လက်နက်ရှိရယ်လူသူရှိရယ်ပေါ့။လူသူရှိရယ်ပေါ့နော်။အဲ့လိုမျိုးပေါင်းစည်းတော့မှသူတို့ကြောက်တယ်ပေါ့နော်။ဒါအဓိကထောက်လန်းတယ်ပေါ့နော်။ဒါကတော့သူတို့ရဲ့ထောက်လန်းတဲ့ပုံစံလေးပေါ့နော်။နောက်ပြီးတော့သူတို့ထောက်လန်းမှုထောက်လန်းနေရအများကြီးပဲကွ။ထောက်လန်းမှုထောက်လန်းနေရအဓိကကျွန်တော်တို့အားလုံးမှာဗာရှိလေဖုံတစ်လုံးစီရှိရယ်အခုမှလည်းဖုံရှိရယ်ကျွန်တော်မှလည်းဖုံရှိရယ်အဓိကတို့ရဲ့တို့ကလူရဲ့အာလူတယောက်ရဲ့အာနဲ့ကြပေါ့အဓိကအဲ့ဒါကိုယူတာပေါ့နော်ဟိုမှာဖုံတစ်လုံးကိုလမ်းသွားလမ်းလာပေါ့ကွယ်ဖုံတစ်လုံးစစ်လိုက်တယ်စစ်ပြီးလို့ရှိရင်ဖုံနဲ့မှရှိတဲ့ data ကိုဖုံဆောက်ဝယ်ကြတဲ့ကပုံစံနဲ့တို့စစ်နိုင်တယ်ပေါ့နော်အဲ့လိုပုံစံမျိုးစစ်နိုင်တယ်အခုလည်းဖုံဆက်တုံးကအဖြစ်ပြက်ကလေးရှိအောင်မထင်နဲ့ရှိရယ်ကိုပြပြတာပေါ့လေဟို
တူတူစစ်တဲ့ဟာတော့ညီလေးရဟို location ထောက်ပြီးစစ်တာပဲအဓိကတော့လိုချင်တဲ့ဖုန်းနံပါတ်ကိုအဲ့တော့အဲ့ဒီဌာနတွေဆိုတာလည်းရန်ကုန်မှာရှိတယ်လို့ကိုခဏခဏပြောဘူးလေပါစတာဘယ်မှာဆက်သွယ်ရေးတက်ပေါ့အဲ့အဲ့ဒီတက်မှာရှိတယ်ရှိပြီးတော့ဟိုကိုဆိုရင်တူတူစက်တဲ့ဖုန်းကိုကင်လိုက်တယ်ဒါကိုရဲ့အမှားပဲအမှားပေါ့အမှားပေါ့တိရတာနဲ့မေ့ပါမေးပါပြောရဆက်သွေးရဆိုမကိုထင်းနာကိုထင်းနဲ့ရညီလေးကိုတိုင်းနာနေမြောက်နေတိုင်းနာနေမြောက်နေကိုနေရာမှာညီလေးဆိုရင်လည်းဒီလိုပဲတွေးမှာပဲငါလုတ်ပါပြီဆိုပြီးဒါမဲ့အဲ့နေမျိုးကိုမကြွလိုက်တာအထမားပါအဲဟုတ်တယ်ကိုအဲ့မှာဆက်ပြောလိုက်မယ်ကျွန်မဆက်ပြောလိုက်မယ်အခုလိုပဲပေါ့နော်အခုကိုဖုံးဆက်လိုက်တယ်မဟုတ်လားဖုံးဆက်တဲ့အချိန်မှာစာဝတက်ကသူကဘယ်လိုပြောလဲဆိုတော့အဲလူတယောက်ကိုဖုံးဆက်လိုက်ပြီဖုံးဆက်ပြီဆိုသူတို့ဒီဘက်မှာ record ဖန်တာပြီးရင်တခြားတစ်ဖက်မှာကသူတို့ဒီဘယ်နေရာရောက်နေလဲဆိုတော့တီနေရာကိုကြည့်ရပါတော့နော်တီနေရာကိုကြည့်ရဥမာတိုင်၃တိုင်ပတ်ဖန်းနေရယ်အဲ့ဒါဆိုတော့အနည်းဆုံးတိုင်ကဘယ်တိုင်လဲဟုတ်တယ်မလားကျွန်တော်ဥမာကျွန်တော်ဖုန်းတစ်လုံးကင်သွားတယ်အဲတာဝါတိုင်ပေါ့နော်တာဝါတိုင်၃တိုင်ကြည့်ရယ်အဲတာဝါတိုင်၃တိုင်မှာဘယ်တာဝါတိုင်ရောက်နေလဲအဲတာဝါတိုင်ကဘယ်မြို့မှာရှိလဲဒါသူတို့ဆက်ဆက်ပြီးတော့ဖန်းလို့ရတယ်ဒါလည်းကျွန်တော်သတိပြုတင်တယ်ပေါ့နော်နောက်တစ်ခုကကျွန်တော်အခုရှိန်ကြီးလည်းတွေ့နေရတော့မှာပေါ့နော်အဲဘာလဲဆိုတော့ဟိုနှိမ်ချပြီးပြောမှမဟုတ်မလဲမဝဲပြည်သူပေါ့နော်မလင်မဝဲတချို့သောပြည်သူတချို့သောပြည်သူတွေအဲသူတော့မလုပ်လဲဆိုတော့ဥမာခေတ္တမီဒီယာအောက်တော့အဲတခြားပေါ့ဒီအဲတော်လိုင်းဟိုအောက်မှာသူ profile ကြီးလုံးမချပဲနဲ့သွားပြီးတော့သွားမန့်တာပေါ့နော်အဲချစ်လိုက်တာတော့အဲစက္ကစဒီလိုလုံးလိုက်တာတော့အဲ့လိုသွားမန့်တော့ဘာဖြစ်လဲဆိုတော့စက္ကစလိုက်ထောက်လန်းတာဥမာကျွန်တော်ရဲ့ profile ဟိုဒီဘဲတွေရပါပြီဆိုရင်လိုက်တယ်လိုက်တယ်သူနဲ့ friend ဘယ်သူလဲဆက်ဆက်ပြီးတော့လိုက်ရှာတယ်လိုက်ရှာပြီးဒီလိုမျိုးထောက်လန်းတယ်ပေါ့နော်အဲ့လိုမျိုးထောက်လန်းတာလည်းအာဒါသူတို့ရဲ့ဒါနိမိညာပိုင်းကထောက်လန်းနေပေါ့နော်အာနောက်တစ်ခုကကြတော့သူတို့လူနဲ့စောင့်ကြည့်ရမျိုးပေါ်ရိမ်းမှာအဲလူနဲ့စောင့်ကြည့်ရကျွန်တော်အဲ့ဒီရန်ကုန်မှာနေတော့ဆိုလို့ရှင်နေရတော့မပြောတော့အဲ့ဒီမှာကားပေါ်မှာအဲ့ဘဲတပွေကအမြဲကားလာငါလည်းမပေးဘူးကျွန်တော်မှဘောင်းဆိုအတုတ်သွားစားနေတွေ့နေရတစီမောင်းတဲ့လူဗျာဒီလောက်ကုံသေးနှုံးရဒီကာလမှာအလုံးလုံးမှစားမယ်လူတယောက်ဆိုရင်သွားမှာပဲဗျာမထွက်ဘူးအဲ့ဒီနာသူကြည့်လိုက်ဖုန်းတော့လည်းဖုန်းပတ်တယ်ဒါတက်စီเนาะတက်စီပုတ်ကြီးကလည်းထောင်းတာအဒီလိုလူတွေဆိုလည်းသတိပြုစရာတွေပေါ့เนาะဒါပေါ့အဲကျွန်တော်တို့သတိပြုရမယ့်အရာအများကြီးအနောက်တူတူကြကြအဖြစ်ကလေးလည်းရှိရပေါ့เนาะအဲ့တော့သတင်းရလို့အဲ့လိုအိမ်တွေဝင်စီးတာပေါ့အိမ်တွေဝင်စီးတဲ့အချိန်မှာလည်းဒါ laptop တွေဖုန်းတွေကွန်ပျူတာတွေစပါတာအကုန်တည်ရတဲ့ဒါပေါ့အကုန်တည်ပြီးလို့ရှိရင် data တစ်ခုချင်းစရာစသူတို့ပြတ်ဖို့နိုင်တယ်လို့သူတို့ပြောထားကြတယ်ဒါလေးကိုလည်းကျွန်တော်တို့သတိပြုစေချင်တယ်ပေါ့နော်ကျွန်တော်တခုခုအထူးကတော့ဒါတွေကကျွန်တော်တို့အတွက်တက်တည်ပဲတက်တည်ပဲဆိုတော့ဥမာဘာကိစ္စပဲလုပ်လို့ပေါ့နော်ဒါတွေကိုရှောင်ရှားစေလိုတယ်နောက်ပြီးတော့ကျွန်တော်တို့အတွက်ရန်သူကြီးတစ်ပါးရှိတယ်အဲ့ဒါဘာလဲဆိုတော့ဥမာကျွန်တော် mission in force ဆိုရင်ဗီဒီယိုတွေတက်တက်လာတာကိုတွေ့မှာပါ CCTV ဗီဒီယိုမှတ်တမ်းနေအဲ့ဒါတွေကြတော့အထူးကကားလမ်းဘေးတွေမှာကြတော့အထူးကအဲ့ CCTV မှတ်တမ်းတွေကမော်တော်ဘီကယ်ရုံးကကိုင်းတာလို့ပြောတယ်အဲ့မော်တော်ဘီကယ်ရုံးကိုလည်းမော်တော်ဘီကယ်ရုံးရောသူတို့ကဟိုရဲဆိုဟိုလေပြည်နယ်ရုံးတော့ကင်လာအဲ့ဆိုကိုထက်တဲ့အချိန်မှာကိုရဲ့ record ကြည်လာပြည်နယ်ရုံးမှာ CCTV ရုံးကထိန်းလာဟိုအဲ့ဒီစန္ဒာတိချသူတိချတစ်ဖွဲ့ရှိတယ်ဟုတ်ဟုတ်အဓိကကျွန်တော်ကလည်းဒါအတွင်းကသတင်းပြီးတဲ့ဥစ္စာကိုကျွန်တော်ပြန်ပြီးမျှဝေရပါတော့เนาะအဲသူတို့အဓိကပြောတော့ဥမာအခုပြောတယ်ဒါရဲရုံးပဲဖြစ်ဖြစ်ပြည်နယ်ရုံးပေါ့เนาะအဓိကကင်တယ်ပေါ့အဲ့ဒီပြည်နယ်ရုံးတွေကိုလည်းစာဘတ်တက်ကတွားရောက်ခွင့်ရှိတယ်ဒါရှိရပေါ့ရှိရရှိပြီးရင်အော်ဒါအမိတ်ပြတယ်ကျွန်တော်ဒီမိတ်ပါတယ်အဲ့တော့ကျွန်တော်တို့ကိုဒီ record ကြီးပေးပါမပြီးမဖြစ်ပေးလိုက်ရဒါဆိုတို့ရှာပြီနောက်တစ်ခုကတခုတို့တို့အခက်ခဲကြီးရနေအိမ်နေကြတော့တို့သွားတောင်းလို့ရတာရှိရမရတာရှိရဗျာအဲမကြည့်ဘူးတဲ့အိမ်ရှိရအတင်းတောင်းဖို့ကြတော့လဲရတော့ရပါတယ်ဒီကာလမှာတို့ကလက်နက်ရှိတာဩဒါပေမဲ့တချို့မရတဲ့ဟာကြတော့တို့ကုတ်ဖြီကြတယ်လို့ပြောတယ်တို့ကနေပညာအဖွဲ့ကြီးရှိတယ်ကုတ်ဖြီပြီးတော့ဒီဗီဒီယိုတွေစောင့်ကြည့်ရစောင့်ကြည့်ပြီး line ပေါ်မှာတက်လာတယ်ဒီလိုရတဲ့ဒီလိုမျိုးတွေလောက်တယ်ဆိုရင်မှတ်တမ်းနေပါတော့အဲ့လိုမျိုးတက်လာတယ်ဒါဆိုလို့ရှိရင်လည်းဒါမျိုးပြမှာ mission for sound နေတဲ့ဒါမျိုးပြ UG အတွက်ဒါဟိုဟာဖြစ်စီရပါတော့နောက်တစ်ယောက်ဆိုကြည့်ရမှာရဲသတင်းပေးစားပါသတင်းပေးဆိုတာရှိတယ်ဥပမာဒီကောင်တွေကညီလေးอ่ะသာဥပမာကိုကချဲထိုင်ခိုင်းတယ်ဥပမာချဲထိုင်ခိုင်းတယ်နော်ဥပမာပြောပြတယ်အဲချဲထိုင်ခိုင်းတော့ရက်ကွက်ထဲကိုရဲဖြစ်ဖြစ်အတစ်တယောက်နေသိန်းအတစ်တယောက်ပြောင်းလာတယ်ကြောင်လာပြီဆိုရင်နေထင်းကကိုကဖားမှရအောင်ဟုတ်တယ်ဟုတ်တယ်ဘာလို့ကိုမကောင်းတဲ့အမှုလုပ်ရလေဟုတ်တယ်ဟုတ်တယ်နော်ဒါမှမဟုတ်ကို license မရှိဘဲဝတ်တက်တယ်သူ့ဖားမှာဟုတ်တယ်ဖားမှာနော်ဒါမှမဟုတ်လေတချို့ကဟို
ဒီရဲတို့စစ်သားတို့တဲ့ဝါနာပါပြီးတော့အကြောင်းမျိုးမျိုးကြောင့်ပြုတ်ပြီးမတက်လိုက်ရပဲနဲ့ဟိုစာတုံးလောက်ချင်တဲ့ကောင်းနေရှိရဟုတ်တယ်ဟုတ်တယ်နော်အဲ့လိုကောင်းနေကြတယ်ဖားပြီးတော့ဘာလုပ်လဲသွားပြီးတဲ့အဲ့ဟိုနေရာမှာဟိုတဲ့တဲ့လေးပေါ်နေတော့ပတ်စံပေးစရာမလိုဘဲနဲ့ရဲတဲ့မေးစားပါတဲ့တဲ့ဆိုတော့အကောင်ရှည်ရစပေါ်တာပဲအဲ့တော့တို့ပြည်သူတွေရယ်ကြည်ရတတိထားရမှာလောင်စားလုတ်တဲ့ကောင်းလို့လောင်စားထိုင်လို့ခုနကပြောလို့တရားမဝင်နဲ့ဟာနဲ့ညှိနေတဲ့သူတို့အကောင်နေရာအဓိကပြီးလားဟုတ်တယ်အတွင်းတစ်သိမ်းပဲအဲ့တော့ကိုယ်ကျွန်တော်ကအခုလက်ရှိအခြေအနေကိုကျွန်တော်ရှုပ်ပြီးပြောရမှာဆိုရင်အဓိကဒီစစ်ကောင်စီရဲ့ဒီတရင်ထောက်လန်းတာနဲ့ပတ်သက်ပြီးတော့စစ်ကောင်စီကနယ်ပယ်ပေါင်းစုံမှာသူတို့ထောက်လန်းရေးထားတယ်တောင်ဆုံးအဆုံးစွန်ဒီဗျာအထားလိုက်ပေါ့ဒါနိုင်ငံတကာမှာလည်းထောက်လန်းရေးဆိုတာရှိပါတယ်ဥပမာတန်ယုံနေပေါ့နော်ဒါဆိုတရားဝင်ထောက်လန်းရေးတွေရှိတယ်တန်ယုံနေပါတယ်နောက်ကျွန်တော်တို့အခုလက်ရှိဒီအင်ဒီဂျစ်နိုင်ငံဆိုတူဒီထိုင်းတို့ပါလို့ဆိုရင်ဒါ CI နေပါလေလုတ်ပေးရရှိတယ်သူတို့နေမြန်မာလာဝကရေလာပြီးတော့အာဒီမှာဆိုလို့ရှိရင်လည်းသူတို့စားပိုက်ထည့်ပေးတာရှိတယ်ဆိုသိရတယ်။ဒါပေမဲ့လောက်ကားတွေကတော့မသိဘူး။မသိဘူး။ဒါပေမဲ့သူတို့ကိုယ်တိုင်ထည့်ပေးတာ။နောက်ဆိုအဆုံးအစွန်ဒီပြာကျွန်တော်တို့တခြားတစ်ဖက်အဖွဲ့အစည်းကိုဒီပါသူတို့ထည့်နိုင်တယ်။ဒါပေမဲ့သူတို့အနေနဲ့ဟိုထည့်တာထည့်ရတာအခုလိုကာလမှာသူတို့အနေနဲ့ကျွန်တော်တို့တဖန်ပြန်ကြရတာဘာလဲဆိုတော့အဓိကကသူကဒီစစ်ကောင်းဆောင်ကိုမကျင့်တဲ့စစ်ဗိုလ်ချုပ်တွေကိုသူတို့စောင့်အဓိကစောင့်ကြည့်နေရတယ်လို့သိရတယ်။အဲ့ပြကျွန်တော်တို့ဒီဘက်ကိုမလှည့်နိုင်ဘူး။အဲ့တခုကကျွန်တော်တို့အတွက်တခုကောင်းတယ်တခုကောင်းတယ်နောက်တခုကသူတို့ဒီစစ်မျက်နှာအများကြီးဖွင့်ထားရတာအဲ့တခုကလည်းအဲသူတို့အတွက်ပင်ပန်းစီရယ်ပေါ့နော်နောက်ပြီးတော့အခုကျွန်တော်ရှေ့မှာပြောလို့ပေါ့သူတို့အတွက်ဟိုတိုင်ပတ်စီရပါပေါ့နော်စစ်ဘုချုပ်အရှင်ချင်းကြားရမယ်သူစစ်ဘုချုပ်ကအခုအစ်စ်တွေမဟုတ်အဟောင်းတွေကလည်းလက်ရှိမင်းအောင်လည်းမကျင့်တတ်ဘူးမကျင့်တတ်တော့သူတို့ထောက်လန်းနေရတယ်လို့ဒီအတွင်းအစားပါကျွန်တော်ပြောရယ်ပေါ့နော်အဲ့တော့ဒါလေးကလည်းသူတို့အတွက်ဟိုဟာဖြစ်တယ်လို့ကျွန်တော်အနေနဲ့သတိပြုစရာလေးတခုရှိရယ်အာဥပမာတခုအခုနဲ့ကျွန်တော်နဲ့မစ်ရှင်လုပ်တော့မယ်မစ်ရှင်လုပ်တော့မယ်ဆိုရင်အခုကျွန်တော်ကဖုံးဆက်ပြီးပြောလိုက်ရင်သူတို့ဖုံးခုနားထောင်ပါခုနားထောင်တယ်လို့လည်းကျွန်တော်တို့အတိအကျသတင်းပေးပြီးသားအဲ့တော့ဖုံးခုနားထောင်ပါအဲ့တော့အကောင်းဆုံးနီးလန်းကအွန်လိုင်းပေါ်ဆက်သွယ်အွန်လိုင်းပေါ်ဆက်သွယ်ရလဲတိတ်မလုံးညုံသေးဘူးနောက်ဆုံးနီးလန်းကဘာလဲဆိုတော့လူကိုယ်တိုင်သွားဆက်သွယ်ရဒါကျွန်တော်စစ်တက်ထမဆိုဆက်သားနီးလန်းပေါ့နော်ဆက်သားသူ့မှာဘာရက်ကော့မှမရှိဘူးဘာရက်ကော့မှမရှိဘူးဒါပေမဲ့သတိပြုရမယ့်အချက်တွေလို့ရှိတာပေါ့နော်ဟိုသူကစစ်တက်ကထားလိုက်ပေါ့ဥမာအကူနဲ့ကျွန်တော်နဲ့မတိဘူးအကူဖန်ထားပြီးတော့ဒါနောက်တချို့လွတ်တာလားဒီလိုဟာတွေတော့သတိပြုရမှာပေါ့နော်ဒါပေမဲ့သူ့မှာတရင်ချက်လက်လုံးဝမကြံခဲ့ဘူးဖုံးစစ်မလားဖုံးလည်းမရှိဘူးဒါလူကိုယ်တိုင်တရင်ပို့တဲ့နေရာအလုံးကျုံဆုံးဖြစ်တယ်လို့ဒါအတွင်းကနေပြီးတော့အကြံပေးတယ်ပေါ့နော်အဲအဲ့ဒါလေးပါအဲ့တော့ညီလေးပြောတဲ့အချိန်မှာနောက်တစ်ခုစိတ်ဝင်စားစရာတွေ့ပါတယ်ဘာလဲဆိုတော့စစ်ကြောကြီးစစ်ကြောကြီးဟုတ်တယ်စစ်ကြောကြီးညီဘာဖြစ်ဆိုတော့ဒီလူတွေဖမ်းမိသွားရင်ဒီကောင်းတွေဘလို့စစ်လဲဆိုတာအဲ့တော့ကိုလည်းစကြဝဠာဝင်ခဲ့ရတဲ့သူကိုဟုတ်ဟုတ်နောက်တစ်ခုကတော့သူတို့ကစပါအဓိကလောက်ရတဲ့ဥစ္စာသတင်းထောက်လန်းတာနဲ့စကြဝဠာကိုသတင်းထောက်လန်းမယ်နောက်တစ်ခုကစကြဝဠာဆိုတာဥမာကျွန်တော်လူတယောက်ကိုမိသွားပြီဘယ်သူပဲဖြစ်ဖြစ်ပေါ့ဗျာပြည်သူပဲဖြစ်ဖြစ်မိသွားဆိုရင်စကြဝဠာပြီဗျာသိရမလားကျွန်တော်တတ်မှဆိုလဲရှိတယ်စကြဝဠာစကြဝဠာပြီဆိုရင်ဒါအတွင်းကလူတယောက်ပြောပုံရောသူကသူတို့စကြဝဠာဝင်တဲ့အချိန်မှာဒုတိယဘုံမူကြီးလိုလူတို့တော့ပေါ်ဆက်နိုင်တယ်လို့ပြောတယ်။ဒါသူတို့ကိုယ်ကိုဂုံဖော်တာလားဘာလားတော့မသိပေမဲ့ဒါကျွန်တော်တို့ကသတိပြုစရာပါနော်။တကယ်ကဟိုစကြောရသူကရှိတာ၃မျိုးရှိတာပြော့ညံ့မှာပေါ့။ဟုတ်သူပြော့လူညံ့သူမှာ။ဟိုကဲကွာကိုမိသွားတဲ့အချိန်မှာကိုအာဟုတ်တယ်ကျွန်တော်တမလေးလက်နဲ့ကျွန်တော်မှာဟိုဘက်သွားမှာပါကိုပြော့လို့ရမလား။မရဘူးလေပဲရမလား။မရဘူးဟုတ်တယ်မလား။မရဆိုတော့ကိုကဘာလုပ်မလဲ။ကိုတခုပဲပြောမယ်။အတခုတရင်တို့လာမရဒါပဲဖြစ်မနဲ့အစောကြီးလာမရဒါပဲဖြစ်နောက်တစ်ပတ်လာမရဒီဖြစ်စမဲ့ဖြစ်သူကပြပြလေးပဲလာမရစရရနဲ့ကျန်းတာပေါ့ကွာအဲနောက်3 4 5ရက်လောက်ကြာတော့နောက်တစ်ဖွဲ့လာတယ်အဲလုတ်ပါအောင်ဗျာဖြစ်စင်လေးအတစ်ကစာအတစ်ကစာပြန်ပြောပြပေါ့တို့ရှိမှဖြစ်စင်စာရရှိပြီလားဟုတ်စာရှိနေတာပဲပြောချင်တာပေါ့ညီလေးရအဲအဲ့ဒီဟာကိုပြန်ပြောရတယ်အဲနောက်တစ်ပတ်နေနဲ့အဲ့ဒီဟာကိုပြန်ပြောခိုင်းတယ်အဲ့တော့ဟိုကိုယ့်ရဲ့ပြောမယ့်ဟာတကယ်လို့ဟိုစကြဝဠာစက္ကန့်ထိပြီဆိုရင်ပေါ့နေလေရဟုတ်ကိုပြောမယ့်ဟာတခုပဲဆွဆွမြဲပြောဒီနူမီတယ်ဒီဟာပဲပြောနင့်တကောင်မီတယ်ဒါပဲဖြစ်အဲ့ဒီဟာပဲပြောဟုတ်စကြဝဠာကြောင့်လည်းကျွန်တော်လည်းဆက်ပြောလိုက်အောင်နည်းနည်းပါအများကြီးမဟုတ်ပါဘူးစကြဝဠာကြောင့်မှဆိုရင်ဒါစကြဝဠာဆာဘဝင်တဲ့ဆာဘတက်ကဒါအရာရှိကဘယ်လိုပြောလဲဆိုတော့သူတို့အဓိကမေးတာတော့ဒါဘာ6လုံးပေါ့နော်ဘာ5လုံးဘာ5လုံးလားဘာ5လုံးမေးရပေါ့နော်ဘာငါလုံးမေးရဘယ်ရလာလဲဘယ်သွားပါလဲဘယ်လိုမရှင်နေလုံးပါလဲဒီလိုပုံစံနေအဓိကမေးရပေါ့နော်အဲအဲ့ဒါကိုလည်းကျွန်တော်တို့သတိပြုဖို့လိုတယ်ကိုကိုတိုင်းအခုရှေ့မှာပြောသလို
ငါတို့စိတ်ရက်မာမယ်စိတ်ရက်ပြောညံ့နေမရဘူးအဲသူတို့ကဒီစစ်ကြောကြီးဆိုတဲ့အတိုင်းလူတယောက်ကိုဗျာဟိုလူတေးအောင်တတ်တာမဟုတ်ဘူးစိတ်ဓာတ်ကိုတေးအောင်တတ်သွားတာတော့ဘယ်လိုလဲဆိုတော့ဥမာအဲကျွန်တော်တို့စိတ်ဓာတ်တွေပြောညံ့နေတဲ့လူတယောက်ဥမာအညာကိုင်းတော့ဗျာလူတယောက်အညာပါရှိမလဲဥမာကျွန်တော်ရဲ့အညာအခုရဲ့အညာပါရှိမလဲမိမလားတာသမီးလားမိပါလားဒါတွေကကျွန်တော်ရဲ့အညာတွေပဲအချစ်ရဆုံးအချစ်ရဆုံးအရာတွေပေါ့နော်ကျွန်တော်ရဲ့အချစ်ရဆုံးအရာတွေ ਨੇ ညာတာတယ်ဥပမာမင်းဝင်ခံလိုက်ကွာမင်းဝင်ခံလိုက်လို့ရှိရင်မင်းမိဘအေးစီပဲမင်းပြန်တွေ့ရမှာအဲဂျန်တဲ့ကောင်တွေပဲဟိုအဖြစ်မှာအဲ့လိုမျိုး ਨੇ ပေါ်သွားတဲ့အဖြစ်စင်တွေအများကြီးရှိရဒါကဒါစိတ်နဲ့ပျော့ပြီးတော့ဒါအယုံလွယ်တာဒါတို့လည်းတွားအပြစ်တင်လို့တော့မရဘူးပေါ့နော်တို့ရဲ့စီဂျော်နီတွေကအကြမ်းတက်လက်အမာတက်လက်ဟိုပထမဆုံးကောင်ဝန်းနိုင်နဲ့ကျွေးသွားတယ်အဲနောက်တော့ကောင်လာပြီးညီလေးရဲ့ဆက်လေးတောက်ကွာအထမင်းစာရီလေးတောက်အဲ့လိုမျိုးနဲ့ရှော့တကာ6တလဲဆိုတာလူကဘယ်ခံနိုင်မလဲဟုတ်တယ်မလားနောက်တစ်ခုဆိုရင်လည်းဗာပြန်လုပ်တယ်ဟိုတူတူကိုဘတာဖြစ်အောင်လုပ်ပြလိုက်တာမင်းကိုဗာပြိမယ်ပတ်စံပြိမယ်မင်းငါတို့ကိုသတင်းထောက်ခံပေးဟုတ်တယ်ပုံမှန်သတင်းပေးအဲ့လိုလုပ်လိုက်တဲ့ဟာအဲ့လိုပုံစံမျိုးနဲ့အဲသူတို့တွေစစ်ကြရယ်ပေါ့နော်အဲစစ်ကြအချိန်မှာအဲဒါပြန်ပြောရမယ်ဆိုရင်အခုပြောတဲ့ပုံစံတိုင်းမှာပဲပြန်ချုပ်ရမယ်ဆိုရင်အဓိကကျွန်တော်တို့အဲ့ဒီစစ်ကြောရေးမှာလဲဒါသတိပြုစေချင်တာက profile တစ်ခုထားစေချင်တယ်အဲကျွန်တော်ကိုယ်တိုင် UG တယောက်ဆိုရင်ထားလိုက်ကျွန်တော် UG ဖြစ်နေမြို့ပေါ်မှာနေမယ်ဥပမာဘယ်မှာနေမလဲကျွန်တော်ကအာဒါစမ်းကြောင်းမှာနေမယ်ဥပမာပြောရအောင်စမ်းကြောင်းမှာနေမယ်ကျွန်တော်အလုပ်တစ်ခုအရင်ဆုံးလုပ်မယ်အဲ့ဒီမှာအခြေကြောင်းနေမယ်ပြီးရင်ရန်သူတရင်ထောက်လမ်းမယ်ဘာလို့ကျွန်တော်ကထားလိုက်ပေါ့ဥပမာစမ်းကြောင်းဆိုစမ်းကြောင်းမှာအပိုင်ကအဲကျွန်တော်တည်နေပြီမနဲ့ဆိုရင်ယုံသွားတယ်ညနေပြန်လာတယ်အဲ့ဒါသူနိုင်ငံရေးသမားမဟုတ်ဘူးဒါပတ်ဝန်းကျင်အယောင်ပြောင်းတာပထမတစ်ခုကဒုတိယတစ်ခုမတော်တဆစစ်ကြောရေးရောက်သွားပြီဖက်ခံတီးပြီဒါဆိုရင်ကျွန်တော်ကရုံးဝင်တဲ့တဦးဖြစ်တယ်ဒါ profile တိဆောက်တာကျွန်တော်နောက်ွယ်မှာတခြားနိုင်ငံရေးနဲ့ပတ်သက်ပြီးလုပ်ခဲ့ရရှိမယ်ဒါပေမဲ့ကျွန်တော်ကရုံးဝင်တဲ့တဦးရှိရဖြစ်တယ်တာမန်လောက်ကန်စားတောင်းနေလူတဦးဖြစ်တယ်ဒါတို့တင်းလို့လာမိလဲဒါပဲဟုတ်တယ်မလားဟိုသူတို့ကတော့လုံမှာပဲကိုယ်သိရမလားဟိုဒီအဲ့ဟိုချေရအကူတွေပြောခဲ့တယ်လို့ပေါ့ဟိုပန်းရောင်ခိုင်းနေမှာထားတာလို့ပြီးလို့ရှိရင်ညာခံနေကြရင်စိတ်တပြောင်းအဲစိတ်တပြောင်းလို့ညာအိတ်လို့မရအောင်လို့တန်ချောင်းလာခောက်တာတော့ဟဲ့ကောင်ထအဲ့လိုလုပ်တာတော့ပြီးလို့ရှိရင်အရင်မတိုက်ပဲထားတာတော့ပြီးလို့ရှိရင်ထမင်းရမ်းစားတဲ့အချိန်မှာထမင်းကိုနည်းနည်းပဲကြွေးထားတာတော့ထမင်းမစားတဲ့အချိန်ကအများကြီးထမင်းမစားတဲ့အချိန်မှာအများကြီးကြွေးတာဒီလိုပုံစံမျိုးတွေတော့လုံပါပဲအဲ့ဒါကိုကျွန်တော်ကြံ့ကြံ့ခံမှုလို့လေဒါနောက်ဆုံးမဖြစ်တော့ရှိပါတော့အဲဒါလေးကိုအကြံပေးခြင်းနဲ့နောက်ဆုံးတစ်ခုကတော့အရေးကြီးတာတော့ဒါ profile တိဆောက်ရေးပေါ့နော်ဥပမာကျွန်တော်ကထားလိုက်ပေါ့ကျွန်တော်နိုင်ငံရေးသမားဖြစ်တယ်ကျွန်တော်တော်လိုင်းသမားတယောက်ဖြစ်တယ်အဲ့ဒါကိုမေ့ပြီးတော့ကျွန်တော်ကတခြားတစ်ဖက်မှာကျွန်တော်ကတာမန်လူတန်းစားတယောက်ဖြစ်တယ်တာမန်အလုပ်သမားဖြစ်တယ်ပေါ့နော်အဲ့လိုပုံစံမျိုးကိုတရင်နိုးလာမေးလဲဒါပဲဆိုတာကိုကျွန်တော်ဒါစစ်ကြောရေးကအဲဒါအကြံပြုချက်အတိုင်းကိုကျွန်တော်ပြန်ပြီးတင်ပြရတယ်ပေါ့နော်ဟုတ်